မင်္ဂလာပါဘုန်းကြီးမင်္ဂလာပါဆရာကြီးမင်္ဂလာပါလို့ပြောမယ်အခုပြောမယ်အကြောင်းညာအသိမင်္ဂလာမရှိဘူးနော်မင်္ဂလာမရှိဘူးပေါ့နော်ဟုတ်တယ်အခုရက်ပိုင်းအတွင်းမှာဒါဗုဒ္ဓလင်ဘတ်ပေါ့နော်ဒါစစ်တပ်ကနေယူရကျွန်တော်တို့ပြည်သူတွေကိုလက်နက်မရှိတဲ့ပြည်သူတွေအပေါ်မှာရရက်ဆက်ဆက်နဲ့ဟုတ်တယ်ရုပ်မာတဲ့လုံရုပ်ဟိုဟာရုပ်မာတဲ့လုံရက်ကလေးတွေပေါ့နော်အဲ့ဒီလုံရက်တွေနဲ့ပတ်သက်ပြီးဒါဗုဒ္ဓကြီးကိုမေးချင်တာပေါ့ဟုတ်ဟုတ်ဒီဖြစ်စဉ်မဖြစ်ခင်မှာကျွန်တော်တို့စက်တင်ဘာလ30ရက်နေ့မှာလေဒါဗုဒ္ဓလင်အောင်ပွဲဆိုပြီးတော့ဟုတ်တယ်ဒါစစ်တပ်ဘက်က33ရောင်းလောက်ကြာတယ်ဟုတ်တယ်နောက်တစ်ခုက43ရောင်းလောက်စစ်တုံးပန်းဖမ်းမိရဲ့နော်နောက်ပြီးတော့လက်နက်က56လက်ကျော်ရတယ်ပေါ့အောင်ပွဲပေါ့အောင်ပွဲပေါ့နော်ဒီနောက်ပိုင်းမှာမှအခုရက်ပိုင်းအတွင်းမှာဒါဗုဒ္ဓလင်ရဲ့ဖြစ်ရလေးတွေရရဆက်ဆက်လောက်ခဲ့တဲ့ဖြစ်ရလေးတွေကိုဒါဘိုးကြီးသိတဲ့လောက်လေးဟုတ်ကျွန်တော်ပြောပြရအောင်ဟုတ်ဟုတ်ဆရာအဓိကတော့ဒါကျောင်းလဲအဲ့တပုန်နေမြန်လာတဲ့အချိန်မှာမြင်ရတော့ဟိုတော်တော်လေးဟိုဘောတော့ပြောစရာစကားမရှိ나ကြီးရယ်ဗျာဒီလားဟုတ်ကဲ့ရုပ်ရုံမှန်မှားကြီးလीเนาะဒါလုံးဝလူမဆန်တဲ့ပုံစံမျိုးကြီးတွေလှုပ်ထားဆိုတော့ဟိုဒေါသဖြစ်တာဗောနော်အကုန်လုံးကတော့ခံပြင်းတာဗောအဲပြီးတော့ဒါအပြစ်မဲ့ပြည်သူဗောနော်အဲလက်နက်မဲ့ပြည်သူလှုပ်သွားတယ်အဲပြောရရင်တော့ဒါရှေ့ပိုင်းဒါဆရာကြီးပြောရတဲ့အောင်ပွဲကိစ္စမှာဒီကောင်လေးတော်တော်အထိနာပါအထိနာတော့ဒါစိုးဝင်းရဆထူကြည်လွားလေးဘာလေးတောင်းဆိုတဲ့ပုံစံမျိုးတွေပြန်ဖြစ်တယ်ဖြစ်ပြီးတော့အဲ့မှာဒါစစ်ကြောင်းထိုးလာကျွန်တော်ဒီဥစ္စာဘလို့သိရလဲဆိုတော့ကျွန်တော်လည်းဒီကြောင်းပြောရမယ်ပေါ့နော်ကျွန်တော်ပြောကိုပြောရမယ်ဆိုတဲ့အတွက်ကျွန်တော်လိုက်ပြီးတော့မေးမြန်းစုံစမ်းတဲ့အခါမှာဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့အချက်လက်တွေစုနေတဲ့တသက်အချက်လက်တွေစုနေတဲ့ဒါမိတ်ဆွေတယောက်နဲ့ပြောပြတော့သူ့စီကနေအများကြီးသိရတယ်ပေါ့နော်သိရတော့တော်တော်လေးအံ့ဩစရာတွေပါတယ်ပါဆိုတော့ဒီဖြစ်စဉ်ကိုပြောရင်ဒါဘုဒ္ဓလင်ကနေမကျင်တဲ့လို့ပေါ့နော်အဲ့အာနေမှာဒါစစ်ကြောင်းထိုးလာတယ်အဲ့စစ်ကြောင်းကဒီအခုဖြစ်သွားတဲ့ဒါစီပါကြွားရောက်တဲ့ချိန်မှာအဲ့လိုမျိုးလှုပ်သွားတယ်သူကဘယ်လိုအချိန်မှာသိရလဲဆိုတော့ဒီစစ်ကြောင်းထွက်သွားပြီလို့ဒီခုနလေးအဖွဲ့တွေပြန်လာပြီဆိုတဲ့ချိန်မှာပေါ့နော်ဒါရွာသားတွေပြန်လာပြီဆိုတဲ့ချိန်မှာအဲ့လိုမျိုးဆိုးဆိုးရွာပုံစံနဲ့မြင်ရတာဟုတ်ငြင်းအချိန်ဘယ်တော့လဲဆိုလဲဆိုတော့သူတွက်ကြည့်ရဲ့ချိန်မှာအသားတွေကိုထွင်ထားတယ်ပေါ့နော်အရိုးတွေပဲကျန်လုံးဝတရိတ်ဆန်နေတရဝါလေးစားွားရဲဆိုရင်တော့အဲ့လောက်မဆိုးဘူးဆရာကြီးဟုတ်တယ်ဒါလုံးဝအယိုးကြီးပဲကြံတက်တမန်တတ်တက်ကိုဒါဟိုကျဲဆက်ဆက်ကြီးပေါ့နော်လောက်ပါတယ်ပြီးရင်ဒီဥကောင်းနေဖြတ်ပြီးတော့ဒါဟိုမှာချိန်ထားခဲ့တာမျိုးတွေလက်တွေချောင်းချိန်ထားခဲ့တာမျိုးတွေအဲ့တက်ပြောလို့မထွက်တဲ့ဟာတွေလည်းရှိသေးရပါဘောနော်ဒါညေဘတ်လောက်သွားတဲ့ဟာတွေလည်းရှိပြီးတော့အဲ့ဟာပို့ဆိုတာဒီကိုရင်းကလီစာတွေကိုရင်းကလီစာအသေးနှလုံးအဲ့လိုမျိုးဒီကလီစာတွေဥတွေပေါ့နော်အဲ့ဥစာတွေကိုချက်ပြုတ်သွားတဲ့ဟာတွေကဆာကြံခဲ့ဟုတ်ဟုတ်ကြံခဲ့ဟုတ်အဲ့ဟာတွေကိုသူကပြန်လာတဲ့ချိန်မှာအဲ့ဒါကိုတွေ့ဟုတ်ပြီးတော့ကျတော့နောက်ထပ်ခမန်းလဲရတာတစ်ခုကကျတော့ရက်ဆက်တယ်လို့ပဲပြောပါမယ်နော်ခုနကလို့အသားတွေလွှာထားတယ်အသားတွေထွင်ထားတယ်အရိုးကြီးပဲကြံခဲ့အဲ့အသားစားတွေရှာမတွေ့ဘူးဟုတ်ရှာမတွေ့ဥစာတကယ်စားသွားတယ်လို့ယူဆနေကြဟုတ်လူသားစားတယ်ဆိုပြီးတော့ဖြစ်နေတာအခုဖြစ်တဲ့ပုံစံအဲ့အသားတွေကအခုဘယ်နေရာမှမရှာမတွေ့ဘူးဟုတ်တကယ်ကိုပဲအဲ့လိုလှုပ်ပြီးတော့ချက်ပြုတ်ပြီးစားသွားသလားဆိုပြီးတော့အဲ့လိုမျိုးယူဆနေကြဟုတ်အဲ့လိုမျိုးသိရဒါဆိုတော်တော်ကိုဒါရုံမှာလူလူငယ်လို့တော့နော်ဟုတ်တယ်တွေးလို့မရတော့မရတော့အဲတော်တော်ကိုကျင်နေဆိုးရတဲ့ဟာမျိုးတောင်းနေလှုပ်ခဲ့တာပေါ့နော်အဲနောက်တစ်ခုကတော့ဒါတို့ဒီအချက်လက်စုဆောင်းနေကျွန်တော်မိတ်ဆွေပြောတာကတော့ဒီဟာနဲ့ပတ်သက်တဲ့တက်သေးတဲ့အချက်လက်တွေရထားတယ်စုထားတယ်ပေါ့နော်စုထားတယ်အဲ့ထဲမှာဒါမျက်မြင်တက်တည်ပါရတယ်။ဒါပေမဲ့အဲ့မျက်မြင်တက်တည်ကဘာဖြစ်နေလဲဆိုတော့ဘယ်တော့တော့ကြောက်ရွံ့နေလဲဆိုတော့အဲ့ဟာကိုပြန်မပြောရဲဘူး။ပြန်မပြောရဲဘူးဒီလိုမီဒီယာတွေဘာတွေမှာပြောဖို့လောက်ခိုင်းတဲ့အခါမှာမလုပ်ရဲဘူးမပြောရဲဘူး။သူအရန်ကြောက်။အရန်ကြောက်ဒါကြီးကတကယ်လူမဆန်တာကြီးကိုမြင်လိုက်ရတဲ့အခါမှာသူအရန်ကြောက်ပြီးတော့ဒါကိုမပြောရဲဘူးဖြစ်နေတယ်တဲ့။ပြီးတော့ကျတော့အဲမေးတာပေါ့နော်တက်တည်အချက်လက်ဆုတဲ့အချိန်မှာဒါကဘယ်စစ်ကြောင်းဖြစ်နိုင်မလဲ။သူရဲ့လက်မောင်းကဘာဘတ်တစိတ်တွေတတ်ထားသလဲဟုတ်ဘယ်လိုမျိုးတွေပြောသွားလဲဘာလဲအဲ့လိုမျိုးသူကသိရဖို့အတွက်မေးတဲ့အချိန်မှာသူအဲ့ဒါကြီးမသိဘူးဟုတ်မသိဘူးပေါ့နော်မသိဘူးဆိုတာဒီလိုမျိုးဟာတွေကိုသူနားမလဲအဲ့ဟာမျိုးကြီးလည်းတွေ့ရတယ်တက်တည့်အချက်လက်တော့ရားတော့စုနေရပေါ့နော်ဒါပေမဲ့ဖြစ်စဉ်ကတော့အဲ့လိုပုံစံမျိုးဖြစ်သွားတယ်ပေါ့ဒါကတော့ဒါကျွန်တော်သိရတော့ဟာလေးကိုကျွန်တော်ပြောလို့ရားတော့လေးပဲပြောပြရတယ်ဒါပေမဲ့တော်တော်ကိုရွေးဥမှာရဲဆက်လှုပ်သွားတဲ့ဟာမျိုးပေါ့လေနော်တင့်ပါဘိုးကြီးပြောခဲ့တဲ့ဒါဟိုအယိုးတခြားအသားတခြားအသားကိုထွင်ပြီးတော့မှဒါစားသွားတယ်လို့ယူစားလို့ရတယ်ပေါ့နော်။ဒီလိုဖြစ်စဉ်တွေကဟိုအရင်တော့ကျွန်တော်တို့ဒါမမြင်ခဲ့ဘူးဘိုးကြီး။အခုဒီအာဏာသိမ်းမှုဖြစ်စဉ်နောက်ပိုင်းမှာမှဒီလိုကျွန်တော်တို့လက်နက်မဲ့ပြည်သူတွေအပေါ်မှာဒါရရက်ဆက်ဆက်ဒီလိုလှုပ်ရက်တွေလှုပ်တာဘာကြောင့်လဲလို့ကျွန်တော်မေးချင်တာပေါ့ဘိုးကြီး။ရှေ့ပိုင်းကာလတွေမှာ
စစ်တပ်မယုံပါဘူးလားဆိုယုံပါမှာပဲအဲဒါမဲ့ဒီလောက်ကြီးကြီးဆိုးွားတဲ့ဟာမျိုးကိုတော့ကျွန်တော်လည်းမကြုံဘူးမတွေ့ဘူးမကြဘူးပေါ့နော်ဟိုတက်တာဖြတ်တာမှာဗျာအဲရက်ဆက်တယ်ဆိုတဲ့ဟာမျိုးတော့ရှိပါတယ်ဒါလူမျိုးပုံစံကြီးကတော့ကလီစာတွေဘာတွေပါချက်ပြုတ်ပြီးအသားတွေပါချက်ပြုတ်ပြီးစားသွားရလောက်တဲ့ ठी ဆိုတာကြီးကတော့ကျွန်တော်လည်းမကြုံဘူးနောက်တစ်ခုကဘိုးကြီးကဟိုဆိုလိုချင်တာကကျွန်တော်ပြောတာဒီစစ်တိုက်နေတာစစ်တိုက်နေတာစစ်သားနဲ့ကျွန်တော်တို့ PTN နဲ့ဒီတော်လိုင်းရေးအဖွဲ့တွေနဲ့ဒါလှုပ်ချင်းလှုပ်ဟိုတိုက်ချင်းတိုက်တာဟိုဟိုကပဲတိုက်ပေါ့ဘာမှမဟုတ်တဲ့ကျွန်တော်တို့ဒီလက်နက်မဲ့ပြည်သူဘာကြောင့်ဒီလိုလှုပ်ရတာလဲဆိုတော့ဟိုကျွန်တော်တော်တော်ဟိုကဖြစ်တာပေါ့နော်ခံစားရတာပေါ့ကိုပြည်သူဒီလိုဒီလိုလှုပ်တဲ့လှုပ်ရတဲ့ပုံမှာအဲ့တော့ဒါကကျွန်တော်ဒီဖြစ်စဉ်နဲ့ကြည့်ပြီးကျွန်တော်ကအဲကောက်ချက်ချလို့ရတာကြီးအများကြီးရှိလာဒါဆရာကြီးကတော့ပြောလို့ပေါ့နော်ဟိုလှုပ်ချင်းလှုပ်လက်နက်ကင်ချင်းချင်းချာပေါ့နော်ဒါဖြစ်တဲ့နေဘာမှမဖြစ်ဘူးဘာလို့လဲဆိုတော့ကျွန်တော်လည်းမကျေနပ်လို့ကျွန်တော်တပ်ဖွဲ့တွေကလက်နက်ကင်မျိုးပြန်တော်လန်နေတာအဲ့တော့ကြာအဲ့လိုဟာမျိုးလှုပ်လို့ဘာမှမဖြစ်ဘူးအဲ့လိုဟာမျိုးမှာအဖွဲ့တွေကလည်းစိန်ပေါ်တယ်ချာတယ်ဒါပေမဲ့ခုနကလိုလက်နက်မရှိတဲ့ပြည်သူကိုလှုပ်တယ်ဆိုတာအကြောင်းထင်တယ်ဒီတပ်ဖွဲ့တွေကိုမနိုင်တော့လို့ဟုတ်မနိုင်တော့စစ်တပ်ကအကြမ်းစစ်တပ်ကဒေါ်လိုင်းတပ်ဖွဲ့တွေအားကောင်းလာတာနဲ့မြတ်ဒေါ်လိုင်းတပ်ဖွဲ့တွေကိုမရှင်နိုင်တော့တဲ့အခါဘာမှအပြစ်မရှိတဲ့ဘာမှလက်နက်မကင်ထားတဲ့ပြည်သူပေါ်မှာသူတို့ရဲ့ဒေါသတွေလာပုံချဟုတ်အဲနောက်ထပ်တစ်ခုကကျတော့ဒါအဓိကချက်ပေါ့နော်အဲအဲ့ဒါကျတော့ဒီအခုဆိုရင်ဒါခုနပြောလို့ပေါ့မျက်မြင်တက်တီကသူကတက်တီပေါ့နော်အဲသူသူကဒီအကြောင်းတွေကိုပြန်ပြောပြဖို့ဆိုပြီးတော့လောက်ခိုင်းတဲ့အခါမှာသူ့ဘက်သူဆိုဒီတိုင်းဆိုပြောပြဟုတ်ဒါပေမဲ့အဲ့လိုမျိုးပေါ့နော်ဟိုမီဒီယာမှာပြောပြဖို့ဒါအားလုံးသိအောင်လို့ပြောပြဖို့အတန်နေဖမ်းတာမျိုးလုပ်မယ်လို့ဘာလို့ဆိုတဲ့အခါကျရင်သူကလုံးဝမပြောတော့သူအရန်ကြောက်သွားကြောက်သွားဘာဖြစ်လို့လဲဆိုတော့ရန်တိုက်ပြလိုက်တာဟုတ်ရန်တိုက်ပြလိုက်တာဒီခုဒီရွာမှာဒီလိုလှုပ်လိုက်တာဖြစ်တဲ့ဒီရွာကလူတွေအကုန်လုံးကတော်တော်များများကြောက်သွားမှာဒီဖြစ်စဉ်မျိုးကြည့်ပြီးဟုတ်တယ်ကြောက်သွားတဲ့ခါကျရင် PDF တွေလာရင်လည်းသူတို့ကကြောက်နေမှာဟုတ်ဟုတ်အဲ့လိုဆိုမလာပါနဲ့ကွာမင်းတို့လာရင်ငါတို့တွေကိုဒီလိုလှုပ်လို့လို့ပါဆိုပြီးတော့အဲ့လိုပုံစံမျိုးဖြစ်အောင်တမင်လှုပ်ပြတာဟုတ်ကဲ့ရန်တိုက်ပြတာအဲ့ဒါအဓိကတစ်ချက်ပါနော်အဓိကအဲဒီတော်လန်ကြီးတက်ဖွဲ့တွေနဲ့တော်လန်ပြည်သူတွေကိုတစ်ခါလဲခွဲရသွေးခွဲရအဲ့ဒါကိုအကြောက်တရားရိုက်ထည့်ရိုက်ထည့်ပြီးခွဲရအောင်ပါနော်အဲ့လက်နဲ့မကင်ထားတဲ့ပြည်သူကကြတော့ကြောက်ရတာဟုတ်ကြောက်ရကြတော့မင်းတို့လာဆိုရင်စစ်တပ်ကငါတို့ဒီလိုလှုပ်လို့ပါဆိုတော့အတွေ့တွေဝင်ပေါင်းလှုပ်ပြတာအခုဒီခုနတက်တေကိုပဲရှိသူဆိုဖြည့်ရဲဦးဖြစ်နေပါတော့ဒါကတော့ဒါကြောက်ချက်ချလို့ရတဲ့ဟာပေါ့နော်အခုဆိုရင်ဒါကျွန်တော်ကတက်တေအချက်လည်းရဖို့တော့ခက်ခဲတယ်ဟုတ်တယ်ခက်ခဲတယ်ခက်ခဲဆိုတာကျွန်တော်ပြည်သူကကြတော့လေဒီစစ်တပ်နဲ့ပတ်သက်တဲ့ဒီဘတ်တစိတ်တွေယူနီဖောင်းတွေအဲသုံးပြတဲ့စကားတွေအဲဒါမျိုးတွေအသုံးပြတဲ့လက်နက်တွေဒါမျိုးတွေအဲ့ဒါမျိုးတွေကိုတိဖို့ခက်ခဲသလိုစစ်တပ်ကလည်းခုနောက်ပိုင်းမှာအဲ့လိုမျိုးတက်တေမကြံခင်အောင်ပူပီကူးဆိုင်နေရတွေ့ရချိုးနေရတွေမှာအဲ့လိုသွားတဲ့အခါမှာယူနီဖောင်းမပအောင်ယူနီဖောင်းပိုင်ဘတ်စိတ်ခွာထားတယ်ရုပ်ဖြတ်တာပေါ့ရုပ်ဖြတ်ထားတယ်ပြီးရင်တနတ်တွေကြည့်ရတနတ်တွေမှာကျွန်တော်ဒေနံပါတ်တွေပါတယ်ဟုတ်အဲဌာနချုပ်ကတနတ်လားတက်ခွဲကတနတ်လားဘက်တန်ရင်းကတနတ်လဲအဲ့လိုမျိုးတိဖို့အတွက်ကိုကျွန်တော်ဆေးအနေနဲ့အဖြူနဲ့အဲ့လိုမျိုးလှုပ်ထားတဲ့အမှတ်သားရှိတယ်ဒေနံပါတ်တွေပါတယ်အဲ့ဒေနံပါတ်တွေတိတ်တင်နေကတ်ထားဟုတ်အတိတ်နေကတ်ထားတမင်ကိုစနစ်တကျနဲ့လုံနေတဲ့ပုံစံမျိုးပေါ့လေနော်သူတို့တက်တည်ဖြောက်ဖို့အတွက်လုပ်တာမျိုးရှိရှိရောကြကျွန်တော်တို့ဒီဘက်ကဒီလိုမျိုးလူမဆန်တဲ့လုပ်ရတွေအတွက်တက်တည်ဆုတဲ့အခါမှာအချက်လက်ဆုတဲ့အခါမှာအထက်ခဲအများကြီးရှိရောကျွန်တော်ပြည်သူကလည်းအဲ့ဟာကိုမသိတဲ့ဟာကလည်းအားတစ်ချက်တစ်ခုဖြစ်တယ်ပေါ့နော်အဲ့တော့အဲ့ဒီဥစ္စာတွေသိဖို့အတွက်ကိုလည်းအခုနောက်ပိုင်းမှာပို့ပြီးတော့စူးစမ်းတင်တယ်တော့တော်လိုင်းတက်ဖွဲ့တွေကလည်းဒါနဲ့ပတ်သက်လို့ချပြတင်တယ်ဘယ်တက်ဒါခုံခုံကတော့ဘယ်တက်သူကတော့အထိုင်ကဘယ်မှာရှိတယ်တစ်တစ်ကတော့ဒါဘယ်လိုပုံစံအဲ့ဒါကသူကတော့ဘယ်မှာရှိတယ်ညာဘက်မှာတက်ရင်ဘယ်ဟာကိုကိုစားပြုတယ်ဘယ်ဘက်မှာတက်ရင်ဘယ်ဥစ္စာကိုကိုစားပြုတယ်ဒါကျွန်တော်တို့ channel မှာလေဒီဟာနဲ့ပတ်သက်လို့ကျွန်တော်တို့ပြောခဲ့ဘူးတယ်ပေါ့နော်တကယ်ကတော့လယုံတက်တယ်ဘယ်ဥစ္စာအခေါ်ကတော့ဘာတက်တယ်အဲ့လိုမျိုးပုံစံမျိုးကျွန်တော်တို့ပြောထားခဲ့ video တွေလည်းရှိတယ်အဲ့လိုဟာမျိုးလေးတွေကိုဘဝတုဒ္ဒအနေနဲ့ပဲဖြစ်ဖြစ်သိရှိအောင်ကျွန်တော်ဒေတာကန်ပြည်သူတွေကိုမျှဝေပေးတယ်ဒါမှလည်းရောင်ခြင်းချက်လက်မေးတဲ့ခါကျရင်ဟာဟုတ်တယ်ခွန်ခွန်အဖွဲ့တွေတိတိကအဖွဲ့တွေလေးလေးအဖွဲ့တွေအဲသူတို့ကချင်းလင်းချင်းမြန်ကသူတို့ကတော့တမတန်းရအဲ့လိုမျိုးပုံစံမျိုးတွေသိနိုင်တဲ့အခါကျွန်တော်အလွယ်တကူခွဲခြားစုဆောင်လို့ရတယ်ပေါ့နော်ပြီးတော့ကျတော့အခုလိုမျိုးပြင်ဆင်ပြီးတော့လာတယ်ဆိုတဲ့အကောင်မျိုးတွေဆိုရင်ကျွန်တော်ကခက်မှန်းနဲ့စုဆောင်လို့ရအခုဆိုတော့ဘူတလင်ဘက်ကလာတယ်အဲ့တော့ကျတော့ဘယ်စစ်ကြောင်းဖြစ်နိုင်လဲဆိုတော့ဟာကိုကြိုပြီးတော့စုဆောင်ထားတဲ့ဘူတလင်မှာဘာတွေဘယ်တက်တွေရောက်လာတယ်ဘယ်စစ်ကြောင်းတွေရောက်လာတယ်အဲ့အဲ့လိုမျိုးဟာမျိုးတွေကိုကြိုတင်ပြီးတော့မှတ်တမ်းလုပ်ထားတဲ့အဲ့တော့အဲ့ကနေထွက်လာပြီဆိုတာဆိုနေရပါပေါ့နော်ဘူတလင်ကထွက်လာပြီဆိုရင်ဘူတလင်မှာရောက်နေတာဒီရဲ့ဘက်မှာဘယ်တက်တွေရှိတယ်အဲ့ထဲကတော့ဘယ်တက်ဖြစ်နိုင်တယ်ဆိုပြီးတော့ကျွန်တော်ခွဲခြားလို့ခံမှန်းလို့ရတယ်ဗျာအဲဒီလိုမျိုးသူတို့တွေကတက်တွေဖျောက်ဖို့စူးစမ်းနေတာဖြစ်တဲ့အတွက်ကျွန်တော်တို့တွေကလည်းကြိုတင်ပြီးတော့မှတ်တမ်းယူထားတာမျိုးကိုကျွန်တော်ကလုပ်တင်တယ်ပေါ့နော်နောက်တစ်ခုကတော့ဒါကျွန်တော်အဲစစ်တပ်ဘက်ကဒီဟာနဲ့ပတ်သက်လို့ငင်းနေတဲ့ငင်းနေပေါ့နော်ငင်းနေဒါ PDF ချင်းချင်းနေမြေလူလာပါဆိုပြီးတော့ငင်းနေအဲ့လိုငင်းပြီဆိုတဲ့နေရာဒီကောင်တွေလောက်တာ
မှန်တယ်ဟုတ်တယ်နော်ဒါကြောင့်ပြောဒါရဲဆက်ဆက်လှုပ်လာလေဟိုဒီဟိုအဲ့ဒါဘလောက်ပဲညင်ညင်ပေါ့ဘိုးကြီးကဒါရဲဟိုရှေ့ရှောက်ရှေ့မှာကျွန်တော်တို့တော်လိုင်းရဲပေါ်ကကျွန်တော်တို့ရဲ့ပြည်သူတွေအပေါ်မှာဒီလိုရဲရဲဆက်ဆက်တက်ဖြတ်ခဲ့တာမျိုးတွေဒါမရှိခဲ့ဘူးနော်နော်ဒါရိုးတခြားတားတခြားလှုပ်တဲ့လှုပ်ရမျိုးဆိုတာဒါငင်းစရာဟိုဟာမဖြစ်ဘူးလို့ကျွန်တော်တို့မြင်တယ်ပေါ့နော်ဒါဆက်တက်ပဲလို့ပဲကျွန်တော်ဟိုဟာဖြစ်တာပေါ့ယူဆငင်းပြီဆိုတော့နေရာရှားသဘောပေါက်လို့နော်အပြောကြအဲ့ခုနလိုရဲဆက်ဆက်လှုပ်ပြီဆိုတော့နေရာလည်းသဘောပေါက်လို့ဟုတ်ကျွန်တော်ဒီလှုပ်ချိန်မှအဖြစ်ဗျအစိုးရနေရာလှုပ်ပြီဟုတ်တယ်ဘာမှဒီအခုကျွန်တော်တော်လိုင်းဘက်ကိုဒါထောက်ခံနေတဲ့ဒါပြည်သူတွေတခြားတနေရာထွက်ပြေးစရာအကြောင်းကိုမရှိဘူးဟုတ်တယ်မလားဒီအကုန်ဖွဲ့တွေဒီလောက်အားကောင်းနေရလေတကယ်လှုပ်ရှင်နေဆိုရင်လေဘယ်သူမှတော့သိလိုက်မှာမဟုတ်ဘူးဒီလိုကြီးလည်းလှုပ်ထားစရာအကြောင်းမရှိကျွန်တော်ဘက်ကသူတွေအကုန်လုံးကအဲ့လိုလုံးဝသူတွေမဟုတ်စစ်တပ်ကကောင်းနေမှုလို့သာအခုလိုမျိုးအုံနောက်မရှိအဲ့လိုမျိုးတွေပေါ့နော်ဟိုလူမဆန်တဲ့အလုပ်တွေလှုပ်တာဗျာအဲ့ကြတော့ဒီဥစ္စာမျိုးညင်းလိုက်ပြီဆိုတော့ဒါသူတို့ဆိုတာသိကြတယ်ညအဲ့ဥစ္စာအတွက်ကိုကျွန်တော်တို့ဖော်ထုတ်ရမယ်အဲ့ဥစ္စာအတွက်ကိုကျွန်တော်တို့တခြားဒီဆက်ရသွေးမှုကျူးလွန်နေပါတယ်ဆိုတဲ့အချက်လက်တွေစုဆောင်းပြီးတော့အဲ့တရှိတမြလလန်းမိတမြနေရာအကုန်လုံးကိုကျွန်တော်ပို့ဆောင်ပေးရတာမျိုးလုပ်တင်တယ်ဗောနော်ဒါချိန်ကြရင်စစ်တပ်ကဒီတာဝန်ရှိတဲ့ကောင်တွေကိုအခုလိုမျိုးလှုပ်ရက်တွေအတွက်ပြန်ပြီးတော့တာဝန်ယူခိုင်းပစ်တံဗောနော်ခုနကထိုက်တံနဲ့ပြစ်မှုပစ်တံတွေပေးတဲ့အခါကျရင်ဒါတွေကထိရောက်တဲ့တက်တည်ဖြစ်တာဒါကောင်တွေဘလို့မှညင်းလို့မရတဲ့ဟာတွေဖြစ်လာအဲ့တော့အဲ့ဥစ္စာမျိုးတွေအတွက်ကိုကျွန်တော်စူးစမ်းတင်တယ်ဗောနော်နောက်ဆုံးတစ်ခုကျွန်တော်ဒါဖြည့်ဆွတ်ပြောချင်တာလားဆရာကြီးမေးတဲ့ဟာတော့တခြားတော့ဖြေးတာဗောလေနော်အဲ့ကြောင့်ကျွန်တော်ကြီးပဲပြောလို့ဖြစ်နေတာခိုင်ကြလည်းပြောကြတယ်မင်းကြီးပဲဖြေးနေမင်းကြီးပဲပြောနေမကြည့်တော့กว่าဗောနော်ဒါမဟုတ်ဆိုင်မေးတဲ့ဟာကိုကျွန်တော်ဖြေးပေးရအဲ့တော့ဖြေးတဲ့သူကတော့ပုံများတာဗောလေနော်အဲနောက်တစ်ခုကတော့ဒါကျွန်တော်အကြံပြုချင်တာဗောနော်အကြံပြုချင်တယ်ဆိုတာလည်းကျွန်တော်တိုက်တွန်းချင်တာပါဟိုဒါကျွန်တော်တခုရေးစားပါဗောနော်အဲဘယ်လိုလဲဆိုတော့ဒီလိုမျိုးဖြစ်စဉ်ကြီးတွေထဖြစ်ပြီဆိုတဲ့အခါကျမှကျွန်တော်တို့တွေဝိုင်းကူရမယ်ဆိုတဲ့ဟာမျိုးဖြစ်စေချင်တော့ဟုတ်ဟုတ်မဖြစ်စေဘာဖြစ်လို့လဲဆိုတော့ဒါကလူတိလိုက်လို့ဒါလင်းဗောနော်အကြီးဖြစ်သွားလို့ဒါလင်းအခုလိုမျိုးဟာကိုကျွန်တော်ကအရန်ကိုဟွာဖြစ်ပြီးနာကြီးပြီးကျွန်တော်တို့ဝိုင်းကူလို့ဖြစ်ကြရလေနော်တကယ်တကယ်တမ်းစစ်တပ်ကဒီလိုမျိုးရုံမှာလောက်ရက်တွေကိုနေစင်နဲ့မြကျူးလွန်နေတာဟုတ်တယ်နေရဒေသအဆုံမှာကျူးလွန်နေတာဟုတ်အဲ့ဒါကြောင့်အဲ့လိုကျူးလွန်နေတဲ့မြဟာတွေအကုန်လုံးကစစ်တပ်ရှိနေသေးဖြစ်နေအောင်ပါပဲမှန်တယ်ဗျဒီအကြမ်းဖက်စစ်တပ်ရှိနေသေးဖြစ်နေအောင်ပါပဲဒီကောင်နေဒီစနစ်တွေရှိနေသေးဖြစ်နေအောင်ပါဒီကောင်နေရှိနေသေးဖြစ်နေအောင်ပါဖြစ်နေအောင်ပါဆိုတော့ဒီလိုဟာတွေနေရပြီဆိုတဲ့ခါကျမှကျွန်တော်ဝိုင်းကူလာလို့ဖြစ်စေချင်ဟုတ်ပြောရရင်တော့ဒီကောင်นี่မရှိအောင်ငါတို့များများလောက်ရမယ်ဆိုတဲ့ဟာမျိုးနေ့စဉ်တွေးတယ်ဟုတ်တယ်ဂျိုတင်ကာခွေမှုပေါ့နော်ဂျိုတင်ကာခွေဆိုရတဲ့ဒါကိုအမြင့်ဖြတ်ဖို့တော့ဝိုက်ကူတင်တာအဲဒါကြတော့အမန်နေကိုတေချာနားလဲပြီးတော့ပေါ့နော်ဒီကောင်นี่အမြင့်ပြတ်သွားဖို့အတွက်ဒီကောင်นี่ချုပ်ငိမ့်သွားဖို့အတွက်ကိုငါတို့နေ့စဉ်နဲ့မြဒီလိုမျိုးဖြစ်စဉ်တွေတောက်လျှောက်ဖြစ်နေတယ်လို့ယူဆပြီးတော့ပူပြီးစူးစမ်းစီခြင်းတယ်တနေ့ကိုအလုပ်တစ်ခုလုပ်နိုင်တယ်တော်လိုင်းအတွက်တစ်ခုလုပ်နိုင်တယ်ဆိုရင်ငါတို့နှစ်ခုရအောင်ဘယ်လိုလုပ်လဲဟုတ်ငါတို့တစ်ထောင်ကူနိုင်2000ကူနိုင်အောင်ဘယ်လိုလုပ်ဘာလို့တစ်ဖွဲ့တည်းတိုက်လဲနှစ်ဖွဲ့ပေါင်းပြီးတိုက်နိုင်အောင်ဘယ်လိုလုပ်မလဲဟုတ်တယ်ဘာလို့တတိဒေတာတစ်ခုတည်းပဲငါတို့စီးလုံးဒေတာတွေအများကြီးစီးလုံးအောင်ဘယ်လိုလုပ်မလဲဆိုတဲ့ဟာမျိုးတွေကိုပို့ပြီးတော့ကြိုးစားနေကျွန်တော်တို့လုပ်တင်တယ်ပေါ့နော်အဲပြီးတော့ကျတော့အခုဆိုရင်ဒါတရွာလုံးကထွက်ပြေးရတယ်ချက်ချင်းလက်ငင်းဖြစ်တာဖြစ်တဲ့အတွက်တို့တွေအဲထွက်ပြေးရတဲ့ခါမှာဘာမှမပါသွားတာရှိရဲ့အဆင်မပြေကြဘူးစားရတော့ရဆာအဆင်မပြေကြအဲ့တော့အဲ့လိုဟာတွေအတွက်ကိုလည်းဝိုင်းကူတင်တယ်အညာကအရန်ခံရပါလိမ့်မဟုတ်အရန်ခံစားရပါလိမ့်စီးရဲတယ်ပေါ့နော်ဟုတ်တယ်มีโชคขันราออบ่เนาะเนาะอะไรจ้ะโหดะเอ้าจ้ะไอ้หลุမျိုးเอ่อดาวชอบพี่นี่ขันเนี่ยได้เนี่ยกะอะคู่ฉิ่งที่ซวยนเบยเนี่ยบ่เนาะบาวินณีตรงมั้ยชิษัตณีตรงมั้ยไอ้ดีตาบีดูเนี่ยอาตีนณีตรงมั้ยบ่เนาะเอ้าล่ะจ้ะบ่รู้ดาวชอบดาวชอบขัดแค้ดิจ่มเนี่ยได้ส่วนเนาะมาตรุเดี๋ยวทีละทีชิษัตနိုင်ณีเนี่ยเราจะมาชี้จู้อ่ะมั้ยดังแม้แล้วตรุละชิละตรงมาจ่มเนี่ยได้อัคแค้ดิเลยจ้องอชาดีตามาชี้ณีได้ดาโดแลนบีดูเนี่ยแล้ววายกูเต็นเนี่ยบ่เนาะอู้สู่ตรุစနေအိခါလိုတယ်အဲ့ရအဲ့ရရွာပြေးရတဲ့သူတွေစစ်တပ်ကတောက်လျှောက်ကိုမီးဝင်ရှုနေရရှိတယ်ဖမ်းဆီးနေရရှိတယ်အဲ့ကြောင့်ထွက်ပြေးနေရတိန့်ချောင်နေရရှိတယ်အဲ့လိုနေရာမျိုးတွေကိုကူညီဖို့စ조사နေတဲ့အဖွဲ့အစည်းတွေစီမှာကျွန်တော်တို့တက်နိုင်တဲ့လောက်ဝိုင်းကူစေခြင်းတယ်အဲကျွန်တော်တို့ပြီးလိုက်တဲ့ဟာကထမင်းတက်နိုင်လည်းဖြစ်နိုင်တယ်ကျွန်တော်ပြီးလိုက်တဲ့ဟာကရေတပူးလည်းဖြစ်နိုင်တယ်အဲ့လိုမျိုးဖြစ်ဖို့အတွက်ကိုကျွန်တော်တို့ဒီထက်ပိုပြီးတော့ကူပေးတင်တယ်ဆိုတာလေးပြောချင်တာပေါ့နော်ဒါဖြစ်ဖြစ်ဒီဖြစ်စဉ်ကကျွန်တော်လုံးဝစစ်တပ်ကသူ့ရဲ့တရုတ်အမှန်ကိုထက်ပြီးတော့ပြလိုက်တဲ့နောက်ထပ်ဖြစ်စဉ်တစ်ခုလိုပဲကျွန်တော်ပြောပါမယ်ပေါ့เนาะအဲ့တော့ဒီကောင်းนี่ပြုတ်ကြဖို့အတွက်ဒီကောင်းนี่ချုပ်ငိမ့်မှုအတွက်ကိုကျွန်တော်ရှေ့ဆက်ပြီးတော့တက်နိုင်တဲ့ရွေးတက်အားသမျှပို့ပြီးတော့စူးစမ်းရမယ်လို့ပဲကျွန်တော်ပြောချင်တာပေါ့မှန်ပါတယ်